အားလုံးပဲမင်္ဂလာပါခင်ဗျာ။ရေဦးမီတာလူဝင်ပေါင်းတို့ရေရေဦး Family YouTube Channel လေးကနေအားလုံးကိုပြန်လည်ကြိုဆိုပါတယ်နော်။ဒီကနေ့မှာတော့ကိုမင်းကိုနိုင်ရဲ့အိုဆောင်ဆိုတဲ့ကြပြလေးကိုရွတ်ပြပေးပြရစီခင်ဗျာ။ကျွန်တော်နဲ့အတူတူ Live ပါခံစားနားဆင်ပေးကြပါအောင်နော်။အိုဆောင်တုံးတနေ့တော့အခါစီလီကွန်မိမ့်မလာကတီဗီမှာတည်ငောင်းတပုတ်ကိုခုလိုကြင်ညာပါလိမ့်မယ်လူစွမ်းအင်တုံးတန့်စင်ငန်းတီဆောက်ရန်ကျင်းတူးရာမှလူသားဆံမှုဟုယူဆရသည့်အရာတစ်ခုကဘာမည်တနေရာ၌ဒူးဖော်ရရှိကြောင်းကိုလည်းရည်နဲ့ရေးခွင့်မရသူ့လက်ွက်ထဲဝင်ကြည့်မှမြစ်သားလို့ရိုက်သမျှမတော်သားလို့ပေါ်နေတဲ့အတက်လွန်ကြီးဖို့ပေါပြာတော့ငါတစ်မျိုးလာပို့တော့တစ်မျိုးဖြစ်မှာဆိုလို့ချစ်ချင်းတရားကိုအွန်လိုင်းကမမဝွန်စတိုင်ရှိမှစတားဖြစ်စလွယ်ရှိမှပုံနာဖြစ်မယ်ဆိုပေမဲ့ဝိစုံကိုပဲဝယ်လို့ရမှာပေါ ဘေးတင်သုံးပုံကကိုတင်မှကိုတက်မှလေတအိမ်ကဖက်ရှင်ဓာရွားကအရှင်ညကအန်ဖရန့်တွေများသွားလို့ပြက်ကြိမ်တင်လဲလိုက်တဲ့တင်းမှာကိုအကြောင်းကိုတိဖို့ပဲကြိုးစားသူများအကြောင်းစိတ်မဝင်စားနဲ့ဆိုလို့လူတွေအကြောင်းအတိခဲ့သူခမကျောတရားယင်တရားအနာချင်းရောင်ဆောင်တက်တူးရောင်စုံနဲ့လာနူနူကလေးတွေပုံဆွဲပြနေတာကမိန်ကွန်းမပြောတာလို့လူကြီးတွေမိန်ကွန်းညှော့ရှည်တာကဒါကတော့ဘာတဘောလဲအိုဆောင်တေးရင်ရှင်ရေးလဲမဟုတ်ပါပဲ။ဘာကြောင့်ဒီလောက်တင်ရဲကြသလဲ။ဝေခွဲမရသူစောင့်ရီလူတွေကပွဲကြိုက်ကြတယ်လေ။တရုတ်ဆောင်တွေလည်းဇက်ထုတ်မေးပြီးဇက်ရုပ်ရွေးကြ။စောစောတီစောစောဖဲရရဆိုသူလည်းရှိ။မင်းသမီးရင်ခွင်တေရမဲ့အခန်းမှားရန်ရှည်ချွေတေနိုင်သူတွေလက်ရှိရှင်ကြံ့ညင်သူတန်ရာ၍အနောက်မခံလိုသူအန်စာ၍ကြပေါတန်ရာ၍သူကခိုက်မီတိုင်းထက်နာအန်စာ၍သူလဲ၆ဖက်မျက်နာအယိုးကောင်းဘယ်နှယောက်ပါမယ်မသိပင်လည်းပဲမျက်နာလွဲပြန်တော့လောင်ကြီးကျန်ကစားပွဲမှာပလဲကုံ၍ထွက်ရသူကမာကောင်တွေရင်ခွဲပက်လဲတခုခုဖြစ်မှာစိုးသူတွေနဲ့တော့ဘာမှဖြစ်လာမယ်မထင်လို့တော်ထွက်လိုက်ဘာမှမဖြစ်ဘဲပြန်လာလိုက်တစ်ခနဲ့ဆိုငကြီးတောင်ကြီးဆွဲပြီးထွက်သွားလိုက်ငယ်တွေကြီးကွက်ပြီးပြန်လာလိုက်ဖြစ်နေကြကိုကိုတီတူဘတ်ဘူးလေးနဲ့ကြုံနေကြ။အိုဆောင်အဖော်ကောင်းဟာအိမ်မဆိုးတဲ့တောင်ပချိုင်လေးပေါ်အောင်ပြုံးနိုင်သေးမဟုတ်လား။ကျင်တတ်သူရင်ခွင်တိုးဝင်မှုဖြစ်ဖြစ်အမြင်ကတ်သူကြောပြင်ပြောတင်မှုဖြစ်ဖြစ်ပေါ်လာခဲ့တော့ဆောင်။ကျောင်းရိပ်ကိုနင်းအနွေးတဲ့ရင်ဘတ်ဆွဲစီရင်စောင့်ရောက်ပြီနော်လို့ပြောဖို့မျော်သူမိမချောလဲရှိတယ်စောင့်ရောက်ရင်တစင်ပန်းပွင့်ပြီးနှင်းချပြီးစူတောက်မပြည့်ခဲ့ပါလိမ့်ပြီးတချင်းကိုတင်းနဲ့အတူဆိုကျင်တဲ့ကို့စူတောင်းလဲပြည့်ကျင်တယ်သူဘဝတတန်း24နာရီသာရှိမယ်မှန်မေဖလိုင်းပဇင်းကောင်လေးတွေတည့်ရက်နဲ့
ဘာလို့လာခဲ့ကြလဲကဘာမီရဲ့ရေတန်းစနစ်မှာတာဝန်ကြည်ကျင်လို့တဲ့ကိုတို့တရစာသူတို့တသက်စာလာခဲ့ကြတယ်ဒါဟာကဘာမီကိုချစ်ချစ်မဟုတ်ဘူးလားကျင့်နိုင်မကျင့်နိုင်အတာထားတချို့စကားတွေကနာကြဘူးရမယ်အပြတ်မတင်မီလေဟုံစီမရမှန်ရင်ရင်ကိုပိုင်ဆုံးဖြတ်ကြတကယ်ရှိမယုံလို့ကိုတို့ပုံခဲ့ရက်ပြခဲ့သည့်တိုင်တတလုံးမကြုံဘူးတဲ့အရာဘာလဲတီလာမေးတဲ့အခါကြုံခဲ့ပါလျက်မတိခဲ့တာကောမဖြစ်နိုင်ဘူးလားလို့လေအီးနဲ့ပြန်မေးတဲ့သူအိုဆောင်ဟဲ့တန်ရောစဉ်ရေဆိုအဝကြီးနဲ့အေးပတ်မယ်ဆိုလဲမချုပ်ခဲ့မလဲခဲ့ကြတာအထူးသဖြင့်မလိမ်မညစ်ခဲ့မလန်းခဲ့ကြတာရင်ငွေ့နဲ့တင်တွေ့မယ်ထင်လို့မိုးကုံသွားတော့ဇက်မြိတ်အောင်မြီကရေချပေါက်ဟောင်းလောင်းလေးတွေတန့်စီဆွေးမြေ့နေတာမြင်လား။ဩတန်ဖိုးရှိသူများလွမ်းစရာသာခြံခဲ့ကြဖို့မမရှိရင်ဘာဖြစ်သွားမလဲအကျုံးဝါခဲ့ကြဖို့မရှိသူကမမရှိရင်ခက်ကြအောင်မီထင်မမရှိသူကြငါရှိနေလို့ခက်နေတာလို့မြင်ထင်တာမြင်တာဥပမာပြကောင်းသူအိုဆောင်တနေ့သောအခါကပါမီတနေ့ရာလူသားဆံမှုကိုတူးဖော်ပြန်တွေ့ကြအုံးမှာယုံမှာအဲ့ဒီအခါကိုတို့လက်ရေးနဲ့မြစ်တာကိုပြန်ရေးလို့ရလိမ့်မယ်ကလေးလေးဆွတ်ပြတဲ့ပုံကိုလဲကိုတို့မြင်တတ်ကြားတတ်မယ်တောမီးတွေတော့လောင်နဲ့သေးတာပေါ့တောကောင်လေးတွေအသက်လူပြေးလာရင်လက်ကခတ်မှာတည့်ရနဲ့လက်ကန့်ကဲမဲ့မိသက်သမားလဲရှိမှာပေါ်လာကိုတို့ပြန်ဆုံညပါစို့စာတအုပ်တန်ဖို့ကိုစာမျက်နှာရည်တွက်နဲ့ဈေးဖြတ်မရတလို့ပေါ်လာချင်းကောင်းမှုမှာကြာချိန်ကိုမရည်တွက်ရဏီဒန်းကိုပြန်ပြင်မရပေမဲ့ဒီကုန်းကိုရောက်ရရက်ကကြိုပြင်လို့ရတာပဲကြာပြီဆိုပေမဲ့တငယ်တန်းစာဝါလုံးကိုတော့မေ့ပါနိုင်ဆောင်းမရှိရင်ဘိုးနဲ့ຫນွေຈံမှာပေါ်လို့ဘယ်သူကမှပြက်ရမပြုတ်စေရဘူးဆုံးရှုံးမှုတံမိုးကိုတက်တူးလို့ထို့ပြပြီကိုလုံးပြည့်ထိုးကွင်းတွေနဲ့အင်ကြီးချွတ်အတင်းဘက်ကအသေးအချေဝန်ကံညာအုံမှာတန်းစင်းစုံတဲ့ကအမှန်တရားကိုဆွေးဆက်မျက်ရည်များနဲ့ဆွဲထုတ်ဖို့ပြန်လာနိုင်ကြအောင်မှာပါတစ္ဆာတရားကီတာထဲဖြူစင်မှုကိုကဘူဂီယုပန်လှခဲ့သူဆောင်းရသည်ရှိဘူးကြောင်မိုးနဲ့ຫນွေလောက်တိသူတွေကိုကိုဘလူပြောရပါမြေကြီးတဲကရှင်းဟောင်းပစ္စည်းများလို့ဘဝအကျွေးခြေအထက်ထက်နဲ့ကိုတို့ပြန်တွေ့တနေ့မှာတေမင်းဟက်ရာမိဟက်ရာပလဲဘဝနဲ့ကိုအာလာဝတ်ဝန်လေးတွေကဣဒ္ဓတမကန့်ပေတဲ့ရေဘူးကိုထွေးပိုင်နိုဘူးလိုစို့လိုက်တဲ့ဓာတ်ပုံကိုတို့လက်တုံတုံနဲ့အတူပြန်ကြည့်ခွင့်ကြုံအောင်မလားမနဲ့အစော်ကြီးဖုံးခေါ်ပြီးနှင်းတွေကြနေတယ်တွေ့ရလားလို့
ရှိုက်တန်နဲ့ပြော၍ဖုံးချသွားခဲ့တော့နောက်လဲဘယ်တော့မှပြန်တွေ့ဖွင့်မရလေသူအိုစား